ကျန်ကုန်မြို့မှာစွန်လ၄ရက်နေ့ကလူစီကားရရက်တွေဖြစ်တဲ့လေတံမြေဒီကုန်းတာမွေနဲ့ကျောက်ရမ်းမြို့နယ်တွေမှာမိုးရွာပြီးနောက်ပိုင်းရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပါတယ်။ကျန်ကုန်မြို့ရောရေစီးရေလာကောင်းမွန်ရေအတွက်ကိုကျန်ကုန်တိုင်းဒေသကြီးဝန်ကြီးချုပ်ဦးဖြုံးမင်းစင်ကတစ်ဘီလီယံ300မယ်လို့ပြောဆိုထားတာဟာကျန်ကုန်မြို့နယ်ဆက်ဆက်တဲ့မြို့ရင်းချမ်းမြို့နယ်အတွက်သာလှု
စားတဲ့မျိုးရင်းနဲ့နှီးစက်တဲ့မျိုးနွယ်တွေပဲပါဝင်မှာဖြစ်ပါတယ်။လက်ရှိထိခိုက်မှုကြီးကြီးမားမားမရှိသေးလို့ရေကြီးမှုမဖြစ်ခင်လေးလလောက်တွေကလည်းတောင်ဝင်မျိုးနွယ်ကိုဖြတ်တဲ့ချောင်းလေးခုကိုအမိုက်ဆဲထားတယ်လို့တောင်ဝင်မဲဆန္ဒနဲ့အမှတ်နှစ်ကဦးသိမ်းမြင့်ကပြောပါတယ်။အမ်ဘီလန်တော့လေတုံးပြီးတော့ဆွဲနေ။အခုလည်းမကြခင်မှာဒီအခုကျင်းပနေတဲ့လွတ်တော်မှာအငယ်ကြားလိုက်ရတယ်ဖတ်လိုက်ရတယ်ဗောလေ။ဘောဆိုရန်ကုန်မြို့တော်ရေအရေးကြီးတာကောင်းမှုအတွက်ကိုဘောဘန်နေပြီးတော့ဝေချီတာတယ်။အဲ့ဒါရန်ကုန်မြို့တော်အတွက်လုပ်နေတယ်ဗောနော်။ဒါဆိုနောက်ထပ်ဘာကြားဆိုနောက်ထပ်အဲသက်ဆိုင်ရာဌာနကဖြစ်တာအဲ့ငွေရတဲ့ရန်ကုန်မြို့တော်တမြို့နယ်လုံးအတွက်မဟုတ်ဘူး။တမြို့လုံးအတွက်မဟုတ်ဘဲနဲ့ဒေါင်းတောင်း6မြို့နယ်နဲ့သူတို့ဆက်ဆက်တဲ့မြို့နယ်အတွက်ပဲဒီငွေရလုပ်နေတယ်ဗော။ဒီလိုရေကြီးရေရှမ်းမှုတွေဖြစ်ပွားနေရတဲ့ပတ်သက်ပြီးရန်ကုန်တိုင်းတစ်ခုလုံးကိုပါဝင်နိုင်တဲ့အစီအစဉ်ရေးဆွဲတဲ့နယ်လို့ဦးသိမ်းမြင့်ကအကြံပြုလိုက်ပါတယ်။တလန်းချင်းတရက်ကွက်ချင်းတမြို့နယ်ချင်းမဟုတ်ဘဲနဲ့ရန်ကုန်မြို့တော်ယူလွှမ်းခြုံနေပါလေရန်ကုန်မြို့ကိုလွှမ်းခြုံနေမြို့နယ်အားလုံးအတွက်ရေးစည်းတာကောင်းဖို့တဲ့မာစတာပလန်ကိုရေးဆွဲပြီးတော့မှတရားလုံးမှသာလေဒီတန်ရာကင်းမယ်လို့ထင်တယ်။ဒို့ဆိုရင်တော့လဲနေမှာပဲဟိုတက်တာသွားတာပဲရှိမယ်။မျိုးသားဟိုပုံစံပြန်ဖြစ်တာအခုဆိုရင်မတက်တာလည်းဖြစ်ပူအောင်ဆူလာလေရန်ကုန်မြို့တော်ဝင်ဥမမောင်ဆူကတော့ရေကြီးရေရှမ်းမှုအတွက်ယေရှုကံနေထားရှိပြီးဖြည့်ရှင်းမယ်လို့ပြောထားပါတယ်ယေရှုကအသက်နေရာပြန်ရှာပြီးယေရှုဒီမှာဒီညာယေရှုဆုပြီးလို့ရှိရင်ပြီးလို့ရှိရင်ဒီရတွေကဘုရင်နဲ့ဒီမော်ဒန်နဲ့ဆုပ်ထုတ်ဆုပ်ထုတ်ပြီးတော့တာဟောရင်းပြတော့မိုးရွာနေတဲ့အချိန်မှာသူကတော့တပန်းယေရှုထားလို့ရတယ်အဲ့တော့ဆိုတာလဲဟိုပေါ်သေးသေးလုံးလို့တော့မရဘူးတော်တော်ကိုကြီးကြီးကိုလည်းငုံပြတ်တာဆရာတို့ရှင်မှာယေရှုကအပွင့်လင်းဆုံးပြောတာဝမ်းနည်းစရာကောင်းတာမရှိတော့ပြီးတော့ယေရှုကပြန်လို့ရပါလိမ့်ရှင်ကိုတိုင်းမှာစွန်လ၄ရက်နေ့မနေ့ကရေကြီးရေရှမ်းမှုတွေဖြစ်ပွားခဲ့ပါတယ်ဒီရေကြီးရေရှမ်းမှုတွေဟာတောင်မွေ Ocean Center ရှိမြင်းနီကုန်းတကုန်းစင်တာရှိအနီးနားတော့ရိုက်ပါဝင်ရှင်ကိုမြို့ရင်းနေရာအချို့မှာပါဖြစ်ပွားခဲ့တာဖြစ်ပါတယ်မြန်မာကုန်းတကုန်းစံနာရှိမှာဆိုရင်ရေကလူကြီးတယောက်ရဲ့ဒူကောင်းမြုံတဲ့အထိရှိခဲ့တာပါတောင်မွေ Ocean ရှိမှာလည်းရေကကားတဝက်တည်းရှိခဲ့ပြီးညနေ9:00လောက်ထိရေကြီးနေရာကြောင်းဘတ်ကားတွေရင်းနှားထားခဲ့ရပါတယ်ကျွန်တော်မြို့ပြည်သမား